အားလုံးပဲမင်္ဂလာပါအခုတစ်ခါမှာတော့ကိုကြိုက်တဲ့လောက် Winscribe account တစ်ဖွင့်ပြီး 30GB ရယူနေလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ရတော့လှုပ်ထားကြပါနော် Okay ကျွန်တော်ဗီဒီယိုမစသေးခင်ဤပညာနဲ့ပတ်သက်တဲ့စိတ်ဝင်စားစရာဗဟုသုတများကိုအပတ်တိုင်းတင်ဆက်ပေးသွားမှာမို့ channel ကို subscribe မလုပ်ရသေးရင် subscribe လေးနှိပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျ Okay ကျွန်တော်ဗီဒီယိုစတော့မယ်နော်ပထမဦးဆုံးမှာ Winscribe account တစ်မဖွင့်ခင်မှာကိုအသုံးပြုခြင်းတဲ့ browser တစ်ခုခုကို clear data အရင်သွားလုပ်လိုက်ပါ account တစ်ခုဖွင့်ပြီးတိုင်းနောက်ထပ် account မဖွင့်ခင် clear data လုပ်ပေးဖို့မမေ့ပါနဲ့နော်အခုကျွန်တော်ကတော့ keyway browser ကိုအသုံးပြုမှာဖြစ်ပါတယ်ကိုသုံးခြင်းတဲ့ browser software ကို clear data လုပ်ပြီးသွားပြီဆိုတော့အဲ့ဒီ browser တွေကိုဝင်လိုက်ပါလို့ရှိရင်အပေါ်ကစာရိုက်ရှာရမယ့်နေရာမှာအခုလိုရိုက်ရှာလိုက်ပါโอเคကျွန်တော်တို့ဒီကယာယီ mail address ကိုအသုံးပြုရမှာဖြစ်တာကြောင့် copy ကူးယူထားပါပြီးရင်တော့ browser new tab လုပ်ပြီး search နေရာမှာ Winscribe လို့ရိုက်ရှာပါ Okay အခုလိုပေါ်လာပြီဆိုရင် sign up ဆိုတာကိုနှိပ်လိုက်ပါဒီက username နေရာမှာကိုရေးထည့်လိုက်တဲ့နာမည်ကိုမှတ်စုတစ်ခုခုတည်းမှတ်ထားပါနော်ဆိုတော့မှတ်ရလွယ်အောင် username နေရာမှာအခုနက copy ကူးယူထားတဲ့ address ကိုအရှိစာလုံးအကြီးပြောင်းပြီးထည့်လိုက်ပါနော်ပြီးတော့အောက်က email optional နေရာမှာ mail address ကိုဘာမှမပြောင်းဘဲ paste ချလိုက်ပါ password မှာလည်းရှေ့စာလုံးအကြီးထားပြီးနောက်ဆုံးမှာနံပါတ်ထည့်လိုက်ပါမြန်မာအနေနဲ့ Winscribe 2023လို့ထည့်ထားပါပြီးတော့ password ကိုနောက်တစ်ကြိမ်ပြန်ရေးလိုက်ပါpassword ထည့်ပြီးသွားပြီဆိုရင်အောက်မှာ create account ဆိုတဲ့ဟာကိုနှိပ်ပြီး captcha ကိုဖြည့်လိုက်ပါ captcha ရေးမဲ့နေရာမှာသူပြထားသလိုစာလုံးအကြီးဆိုအကြီးနဲ့ရေးပါနော်ပြီးတော့ create account နောက်တစ်ကြိမ်ထပ်နှိပ်ပါ Okay အဲ့ဒီလိုဖြစ်ပြီဆိုရင်ကျွန်တော်တို့ email address ကိုအတည်ပြုသွားလုပ်ပေးရမှာဖြစ်ပါတယ်ဆိုတော့အတည်ပြုလို့ရန်အတွက်အခုနက mail address ထဲကိုဝင်ပြီး confirm email သွားလုပ်ပေးရပါမယ်နော် email confirm လို့အဲ့ဒီလိုပြရင်အတည်ပြုလုပ်ပြီးသွားတာဖြစ်ပါတယ်ခင်ဗျဆိုတော့အခုကျွန်တော်မိတ်ဆွေတို့အတွက် 30GB ထည့်နေလေးမျှဝေပေးသွားပါမယ်နော်အပေါ်က my account ဆိုတာကိုနှိပ်ပြီးတော့အောက်မှာ claim voucher ဆိုတဲ့ဟာကိုနှိပ်ပြီးကုတ်ဖြည့်ရမယ့်နေရာမှာအခုကျွန်တော်ဖြည့်လိုက်တဲ့ code ကိုထည့်လိုက်ပါနော်အခုဒီ code ဟာဆိုရင် expiry ရှိတာမို့မြန်လေးဖြည့်ကြပါနော်တကယ်လို့အဲ့ဒီ code ဟာ date out သွားခဲ့ရင်သုံးလို့ရတော့မှာမဟုတ်ဘူးဗျအဲ့ဒီလိုပြရင် 30GB user အောင်မြင်သွားပါပြီခင်ဗျအကောင့်လည်းဖွင့်လို့ပြီးသွားပြီ 30GB လည်းဖြည့်ပြီးသွားပြီဆိုတော့အခု Winscribe VPN software တွေကိုသွားဝင်ကြည့်ပါမယ်နော် Winscribe VPN software မှာအခုနဲ့ကျွန်တော်လုပ်ထားတဲ့ဒီက username ရဲ့ password ရဲ့ဖြည့်ပြီး login ဝင်ရမှာဖြစ်ပါတယ်Okay အကောင့်ဝင်လို့ရပါပြီเนาะဒီနေရာမှာကျွန်တော်မိတ်ဆွေတို့ line ကောင်းကောင်းအသုံးပြုနိုင်ရန် connection ပြင်စရာကြံပါသေးတယ်ခင်ဗျ connection ပြင်ဖို့အတွက်ဘယ်ဘက်ရဲ့အပါကမြင်းသုံးချောင်းကိုနှိပ်ပြီးတော့ connection mode နေရာမှာ auto ဖြစ်နေတဲ့ဟာကို manual သို့ပြောင်းပြီး protocol မှာက oracle ကိုယူပေးလိုက်ပါခင်ဗျအားလုံးပဲအဆင်ပြေကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျဤပညာနဲ့ပတ်သက်တဲ့စိတ်ဝင်စားစရာဗဟုသုတများကိုအပတ်တိုင်းတင်ဆက်ပေးသွားမှာမို့ channel ကို subscribe မလုပ်ရသေးရင် subscribe လေးနှိပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျ
ဆိုတော့နောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ရအောင်ပါ